ဇလန်းဆာမှာတော့မနေ့ကဈေးဝယ်ပြီးလို့ပြန်ခဲ့ကြပြီးလိုးပြည်လာတခင်လေးရှင်နနတ်စာဆင်းနေဖြစ်ပါပြီဟင်းနက်ဖီကိုတိုင်လှုပ်ထားတာလားဟေးနက်ဖီပြောစရာရှိလို့မင်္ဂလာနနတ်ခင်မဟုတ်မင်္ဂလာနနတ်ခင်မရှင်အဲ့လိုနဲ့မနေ့စာစားဖို့ခမင်းစာခန်းကိုဝင်လာခဲ့ကြပြီးငါတယောက်တည်းနေတော့ငါတင်းကြိုင်ကိုကြနေတာပဲဟာဒါဆိုဒါတွေအကုန်လုံးနက်ဖီရှင်းထားတာပေါ့လေဒါနဲ့ဈေးဝယ်တော်တော့ငါပေါင်မှုတွေဝယ်ထားလို့လားမဟုတ်ပါဘူးရှင်မနေ့ကမှဖုတ်လိုက်တာပါသူဆန်းလို့လားရှင်အဲမဟုတ်ပါဘူးအရင်ကတခါမှလှုပ်ကျွေးမဲ့သူမရှိလို့ပါそうですかအဲ့လိုနဲ့စားဖို့နေရာကိုယူလိုက်ကမင်းတော်စားပြီပြီလားဟင်းဟင်းမစားရသေးပါဘူးဒါဆိုငါနဲ့အတူတူစားလေတခင်လေးတယောက်စားပဲပြင်ထားတာမလို့ပါဒါဆိုမင်းမနဲ့စားမစားတော့ဘူးပေါ့ကျွန်မအတွက်လှုပ်ဖို့မိသွားလို့ပါအဲ့လိုနဲ့ကြော်ကြီးကတော့သူ့ဟာတဝက်ကိုချွေးမယ်လို့ပြောပြီးထိုင်ခိုင်းလိုက်ကဒါပေမဲ့တခင်လေးအတွက်ပဲထိုင်ကုန်စီစဉ်ထားတာပါအဲ့လိုနဲ့ကြော်ကြီးကတော့သူ့အပေါ်မှာလာထိုင်လို့ပြောလိုက်ကဟွန်း本当に座っちゃったよここで意地を張って何になるんだよကဲဒါဆိုစားကြတာပေါ့နောက်တစ်ခါကြာရင်တော့မင်းအတွက်ပြင်ဖို့မမေ့နဲ့နော်အဲ့လိုနဲ့နေရောက်တော့အတူတူမနက်စာစားပြီးလို့ဇန်ဃာကတော့မော်စာအုပ်တွေဖတ်နေခဲ့တယ်တခင်လေးကအမြဲတမ်းဒီလိုပဲလားရှင်အေးအောက်လည်းပညာကိုလေးလာနေတာလေဟုတ်လားရှင်ကျမတိချာမသိလို့ပါဒီမော်စက်ကွင်းအကြောင်းကိုဟင်းနဲ့တငယ်တွေကမော်ကိုမသိကြတာလားဟုတ်ကျမကမော်မသုံးနိုင်ပါဘူးအဲ့လိုနဲ့ဇန်ဃာလည်းသူ့အရှိမမော်စက်ကွင်းကိုပုံဆွဲပြလိုက်ကဒီတစ်ခါကမိုးချိုးကိုဖန်တီးတာပဲပြီးတော့မန်တန်ကိုတွင်းလိုက်ရင်ရပြီဒါပေမဲ့လည်းမန်တန်ကိုအပြည့်စုံသုံးနိုင်မှုဆိုတာကမလွယ်ဘူးတကယ်လို့သုံးနိုင်ခဲ့မှဆိုရင်မော်စရာတွေထဲမှာတိုင်မဲ့ကင်းတယောက်ဖြစ်လာမှာပဲဒါပေမဲ့လည်းသီအိုရီကသီအိုရီပါပဲကဲအဲ့ဒါတွေထားပါဒီမော်စာအုပ်တွေမှာထောင်ချောက်တွေရှိတယ်နော်နောက်တာပါမင်းထိခိုက်မှာဆိုတော့ငါထောင်ချောက်တွေကိုဖယ်ပြီးပါပြီご主人様バレやんぴょにてるべどうしてお分かりになるんですか田中君れ田中君がディモリを離らびばろうもろれへんまだでこてかまも追けぶぶあたしないもんてんだべ教やいがクリボアドンが逃せやねパッサンてびゃまもしけぶだべまがあめあたしも従さげててにじゃろがごもせやてうしま偏かんないやでとろりががろ妙クリディをゆっぷぞめろてんだべだべまががまてんまべろ妙とわけびあしまべがていらやでがあたしもとぽたんまらやめそうだべえろねジョージあちゃんを漂やびろあぴんばまどがてんだべやれやれတကယ်ပဲနင်ပေါ့ဘာလဲစုံဘူးလို့လားပြီးတော့သူ့သားကိုကြည့်ရတာလဲဆက်နဲ့ချောင်းထဲကတချောင်းပဲဖြစ်မယ်သူတို့တွေကတန်ချက်ကဝိစုံတွေအပြည့်ပါပဲလားကဲငါအချစ်ကနေထွက်သွားကြစမ်းပြောရရင်မင်းတို့ကိုတရရော်လွတ်လိုက်တယ်ထင်တယ်ဒါပေမဲ့ငါမင်းတို့အလုံးကိုတတ်လိုက်မယ်ဆိုရင်တော့တည်ဆုံးသူဆိုပြီးမှတ်တမ်းတင်ထားလိမ့်မယ်အဲ့လိုနဲ့တက်ခတ်ကြပြီငါပြောစရာရှိတယ်မင်းအခုတည်ဟန်ဆောင်နိုင်မလားငါဒါချုံသွားရင်ငါထက်တက်မာတဲ့သူကိုစီလို့လိမ့်မယ်ငါမင်းလိုသူရဲ့ကောင်းစီကဒီလိုကြရတာမယုံနိုင်ဘူးကွာမင်းကငါလူကိုမတက်ခဲ့ဘူးလေပြီးတော့ငါအသက်ကိုလည်းကယ်ခဲ့တာပဲမင်းမျက်လုံးကိုကြည့်ရတာလည်းဆန္ဒမှုကိုမြင်နေရတယ်ကျမကိုခင်လို့ပါလှုပ်ပေးနိုင်တာဒါအကုန်ပါပဲခဏနေတော့နယ်ဖီကထွက်လာခဲ့ပြီးやめろトレス!အလုံးနဲ့ကြော်ကြီးဘက်ကချုံနေခဲ့ကအဲ့လိုနဲ့ Netflix လဲသူတို့ကိုတက်ဖို့လို့တော့ဇန်ဃာကမလုပ်ပါနဲ့ဆိုပြီးတားပစ်လိုက်တယ်ခဏနေတော့သူရဲကောင်းနေလဲတက်ဆုပ်သွားကြပြီး Netflix ကတော့ဇန်ဃာကိုစီထည့်ပေးနေခဲ့တယ်ဟေး Netflix မင်းမို့အစွမ်းကိုမတုံနိုင်ဘူးဆိုမစွမ်းအားမဟုတ်ပါဘူးထပါမင်းပါစွမ်းအားရှိလဲဆိုတာအရေးမကြီးဘူးဟေးကြာလာမင်းက Netflix ပဲအဲ့ဒါထဲဘာမှအရေးမကြီးဘူးありがとうございますအဲ့ဒီအစွမ်းကမဟိုလို့ခေါ်ပါတယ်ငငယ်ထဲကဒီအစွမ်းကရှိနေခဲ့တာကြောင့်ကျမကိုချိန်စာတင့်နေတယ်ဆိုပြီးဘသူမှအရေးမပေးကြဘူးဒါပေမဲ့တနေ့တော့ယောဂါအတိုက်ခံလိုက်ရပြီးယောဂါတွေကကျမအစွမ်းကိုတုံးပြီးကာဝယ်ဖို့ပြောတယ်ခဏနေတော့ခုခံချိန်တော့မရဘဲအဖမ်းခံလိုက်ရတယ်ပြီးတော့အားလုံးကလည်းအသေးအတန်ပြေးကြပြီးဒါပေမဲ့ပြေးတဲ့လူတိုင်းအကုန်လုံးအသက်မရှင်ကြဘူးတောင်းမှန်ပါလေစိတ်ပြတ်တော့မှပဲနော်ငါဘာလို့ပြတ်ရမှာလဲအဲ့ယောဂါကောင်တွေကမင်းမှရှိတဲ့အစွမ်းကိုမနာလို့ပြီးတည်သွားကြတာပဲအဲ့ဒါကြောင့်မင်းမှရှိတဲ့အစွမ်းကိုပိုကောင်းတဲ့ဘဝမှနေတင့်တယ်ကဲဒီပိုင်းလေးတော့ဒီမှာပဲဇက်တင်ထားပါတယ်နောက်ထပ်အပိုင်းလေးကတော့မထွက်သေးပါဘူးဗျအားလုံးကိုကျေးဇူးတင်ပါတယ်